င်ဂိုရီးယားသမ္မတပတ်ကွယ်ရေးဟာလက်ဆောင်မှုအရှုပ်တော်ပေါ်မှာပါဝင်ပတ်သက်တယ်လို့ဆွဆွဲခံထားရတယ်။ Samsung ကုမ္ပဏီအမွေဆက်ခံသူလီဂျေယောင်ကိုဖမ်းဝရမ်းထုတ်ပေးဖို့အစိုးရရှင်တွေရဲ့တောင်းဆိုမှုကိုဆိုတရားရုံးကဇန်နဝါရီလ18ရက်နေ့မှာညှင်းပယ်လိုက်ပါတယ်။တောင်ကိုရီးယားနိုင်ငံ GDP ရဲ့၅ပုံတစ်ပုံနဲ့ညီမျှတဲ့ဝင်ငွေရရှိနေတယ်။ကမ္ဘာအကြီးဆုံးစမတ်ဖုန်းထုတ်လုပ်တဲ့ Samsung အုပ်စုတွေအံ့အားသင့်မှုတွေကိုဖြစ်ပေါ်စေခဲ့တဲ့လက်စားမှုအလွဲသုံးစားလုပ်မှုမူသားသက်သေခံမှုစတဲ့စွဲချက်တွေနဲ့လီဂျေယောင်ကိုဖမ်းဆီးဖို့တောင်ကိုရီးယားဆိုရရှိနေတွေကတောင်းဆိုခဲ့ကြပါတယ်။လီဂျေယောင်ကိုဖမ်းဝရမ်းထုတ်ပေးဖို့ညှင်းဆန်လိုက်တာဟာပြီးခဲ့တဲ့လကလွှတ်တော်မှာဆွဆွဲပစ်တင်ခံရတဲ့သမ္မတပတ်ကွန်ဟီကိုစုံစမ်းမေးမြန်းဖို့စီစဉ်ထားသူတွေကိုအကြီးအကျယ်ထိုးနှက်ချက်တွေဖြစ်စေခဲ့တယ်လို့ဆိုပါရယ်။စုံစမ်းဆစ်ဆေးသူတွေဟာဖေဖော်ဝါရီလအစောပိုင်းမှာလက်ဆောင်မှုတွေကိုသမ္မတပတ်ကွန်ဟီလက်ခံလာအောင်မေးမြန်းချဖို့စီစဉ်ထားကြတာဖြစ်ပါရယ်။ပကွန်ရဲ့ထောင်ကျခံရတဲ့လူယုံချွိုင်းစွန်းစီဟာသူမရဲ့ကိုကျိုးအတွက်အသုံးပြုခဲ့တဲ့တန်ရရှိစရာကောင်းတဲ့ဖောင်ဒေးရှင်းတွေကိုဒေါ်လာတန်းချီလှူဒန်းခဲ့ကြတဲ့အခြားကုမ္ပဏီတွေကိုတိုးချဲ့စုံစမ်းဖို့စုံစမ်းစစ်ဆေးသူတွေရဲ့အစီအစဉ်တွေကိုလည်းအားနည်းသွားစေခဲ့တယ်လို့ဆိုပါရယ်ဇန်နဝါရီလ18ရက်နေ့မှာစားနာမှုပြုလုပ်ခဲ့ပြီးရဲ့နောက်စိုးတရားရုံးရဲ့အဆုံးဖြတ်ချက်ကို18နာရီစောင့်ဆိုင်းခဲ့ရတဲ့အသက်48နှစ်အရွယ်ရှိတဲ့လီဂျေယောင်ကိုခိတ္တထိန်းသိမ်းရေးစခန်းကနေပြန်လည်ထွက်ခွာလာတာကိုမြင်တွေ့ခဲ့ရပါတယ်အပြုံရရဲ့နဲ့ကုတ်အင်းညီရှေလယ်စည်းတို့ကိုဝတ်ထားတဲ့လီဂျေယောင်ကိုအဆောင်တွေကဝင်းရံခေါ်ထုတ်လာခဲ့တဲ့အတွက်ကြောင့်လီဟာသတင်းထောက်တွေမေးမြန်းတာကိုတော့ဖြေကြားခြင်းမရှိတော့ဘဲကားမောင်းထွက်ခွာသွားတယ်လို့ဆိုပါရယ်2014ခုနှစ်မှာဖခင်ဖြစ်သူနှလုံးရောဂါဖြစ်ပွားခဲ့ပြီးရဲ့နောက်မှာတော့လီဂျေယောင်ဟာ Samsung လုပ်ငန်းစုကြီးကိုအလိုလျောက်ဦးဆောင်ခွင့်ရသူဖြစ်လာခဲ့ပါတယ်။လီဟာ143ဘီလီယံဒေါ်လာ 36.3 သန်းနဲ့ညီမျှတဲ့လက်ငွေတွေကိုခြွိုင်းကိုပေးဖို့သဘောတူထားခဲ့ပြီးခြွိုင်းကလည်း Samsung လုပ်ငန်းခွဲနှစ်ခုပေါင်းစီနိုင်ဖို့နိုင်ငံတော်ပင်စင်ရမုံငွေတွေကိုထုတ်ပေးခဲ့တယ်လို့စုံစမ်းစစ်ဆေးသူတွေကပြောကြားခဲ့ပါတယ်။ဒီလုပ်ငန်းနှစ်ခုပေါင်းစီရေးဟာ Samsung ကိုဆက်ကံမဲ့လီဂျေယောင်အတွက်အလွန်ရေးပါနေတယ်လို့အစိုးရရှင်တွေကဆိုပါတယ်။အစိုးရရှင်တွေအနေနဲ့စွဲချက်အတွက်ခိုင်မာတဲ့သက်သေအထောက်အထားပြဖို့ပြတ်ခွက်ခဲ့တယ်လို့စိုးတရားရုံးကဆိုပါတယ်။ဖမ်းဝရမ်းထုတ်ပေးဖို့လိုအပ်ချက်ကြိုးကြောင်းပြချက်နဲ့အကြောင်းပြချက်တွေကိုလက်ခံဖို့ခက်ခဲပါတယ်လို့အစိုးရရှင်တွေကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ငွေရီလူရန်ဘိုဘက်ကွန်ကြီးက Samsung ကိုဖိအားပေးခဲ့ပေမဲ့ Samsung အနေနဲ့ပင်စင်ရမုံငွေရရှိရေးကိုမျှော်ကိုပြီးလူရန်တော်မဟုတ်ကြောင်း Samsung ဘက်ကပြောဆိုမှုကိုတောင်ကိုရီးယားမီဒီယာတွေကကိုးကားဖော်ပြခဲ့ကြပါတယ်။